ဟုတ်သမီးတို့အားလုံးမင်္ဂလာပါကွယ်ဒီနေ့ဒီချိန်ကတော့ Great and Visit ဖတ်စာအုပ်ရဲ့စာမျက်နှာ41မှာရှိတယ်Chapter 4 Pressure Gun က4.2 Density ရဲ့အကြောင်းကို Chapter 4သင်ခန်းစာများရဲ့တတိယပိုင်းအနေနဲ့သင်ကြားပို့ချပေးတော့မှာဖြစ်ပါတယ်အာဒီရောဒီနေ့သင်ခန်းစာသင်နေမစားခင်မှာကျွန်တော်အရင်ဘက်ကချက်သင်ခဲ့တဲ့ပရက်ရှာနဲ့ပတ်သက်တဲ့ပုံစံတွေကိုဘယ်လောက်ကြည့်ရချင်းတက်တက်လဲမမေ့ဘူးလဲဆိုတော့ကျွန်တော်ဆရာကိုင်းဆောင်တဲ့မှာပါရင်မိဘလေးတပုံနဲ့မြည်ကြည့်မယ်အဲ့မိဘလေးကရဲလဲလွယ်တယ်နော်မိဘလေးကိုကြည့်ပါဦးပါပေးထားလဲ force ပေးထားတယ်ဟုတ်တယ် 25 newton force အဲ့အာကတဲ့ piston of a syringe syringe တစ်ခုရဲ့ piston ပေါ်တက်ရောက်တာတဲ့အဲ့ piston လေးရဲ့ area ဟာ10^-4 m² ရှိရယ်ဒီ syringe ထဲမှာ no liquid flow အောင် liquid တွေဟာရည်ရည်အားပြင်းအောင်မစီစဉ်ဘူးတဲ့ find the increase in pressure in the liquid အဲ့ရည်ထဲမှာရှိရဖြစ်အောင်ရှာပါတဲ့အဲ့တော့ pressure ကိုမေးတယ် area နဲ့ force ကိုပေးထားတယ်ဒါကကိုလွယ်နော်အဲ့တော့ဒီမှာဒီ serine လေးရတော့တော်တော်ဒီမမြူရလို့မရှိတော့ဘူးဈေးဥစည်းကနေမှာအလုံးမြူလောက်တယ်သူကဒီ serine လေးမှာကျေတို့ force ကိုဒီဘွားနေပေးလိုက်မှာနော်အဲ့လိုပေးလိုက်တဲ့အခါမှာ serine ရဲ့ piston ကဒီဟာလေးကိုပြောတာအဲ့ piston လေးပေါ်မှာလာပြီးတော့တက်ရောက်မယ်အဲ့ဒီတက်ရောက်လိုက်တဲ့အားကဒီထဲမှာရှိတဲ့ liquid တွေပေါ်ဖိအားဖြစ်နေတက်ရောက်မယ်နော်ခင်ကျေတို့ပေးတာလေးခြာရည်ကြည့်မယ် area force မီးတာက pressure ကဲပါဖော်မူလာသုံးပါလေဟုတ်တယ် b equal to alpha e အဲ့တဲ့ကိုမှန်ကန်အစားသွင်းလိုက်မယ်တန်းတူအောင် minus 4လေးအပေါ်တက်သွားတော့တန်းတူအောင် plus 4 25 into တန်းတူအောင် plus 4 standard form လေးပြောင်းရည် 2.5 into တန်းတူအောင် five pass ခဲရမယ်နော်အဖြေမှန်ကိုတွက်တက်တယ်ဆိုရင်တော့အရင်တော့ပါတယ်ဒီကနေ့တင်မစခင်မှာကျွန်တော်ဒီမှာတပုတ်တပုတ်ပြမယ်เนาะဘယ်သူပုံလဲဆိုတော့ cotton ဝါခွန်ဒီခွန်นี่ကိုဝါခွန်นี่ကိုဒါငင်းဟောလဲစောင်းဒီမှာဝါပင်စိုက်တာရင်เนาะပထွေမှာတင်ရတယ်အဲ့တော့ဝါခွန်ဝါပင်เนี่ยတပုတ်นี่ဝါခွန်นี่ရမြင်မှုမယ်အပြင်လွတ်တိဘွားမှာလဲသုံးနေတဲ့နေရာရင်အများကြီးပဲရှိရယ်ဒီကနေပြီးရောနေရာတော်တော်များများမှာဒီကနေရာရဲ့ပစ္စည်းတွေဒီပစ္စည်းကိုတိုက်ရိုက်သုံးချရတယ်အများကြီးရှိရဲ့အဲ့တော့တိတိလောက်ပြောကြည့်အောင်ဘယ်နေရာတွေမှာသုံးနိုင်မြင်ဘူးလဲဟုတ်တယ်ဆေးုံစေကန်နေမှာသုံးတယ်เนาะဒီမှာခုံလေးပြီးတော့ဟုတ်တယ်နားချက်တောင်လေးမှာဟုတ်တယ်ဝါခုံလေးထည့်ထားတယ်ဟောဒါတော့ခြီးပေါ့ဝါခုံကနေပြီးတော့ကျောအစင်းစဲเนาะဘိုင်းငင်ပြီးတော့ဒီခြီးရရတယ်ဒီကနေရတဲ့ခြီးတယ်လေးဆိုပော့ပပါနေနေရတည်မှာဝစ်စင်ကြရတယ်ဒါဆိုရင်ကော်တွန်နဲ့ပတ်သက်တာရေလက်တိဘွားမှာသုံးနေရရင်အများကြီးခြီးသေးရယ်เนาะအဲ့တော့ဒီဟာဝါခွန်လေးရလူကလူတိုင်းလူတိုင်းရောခွန်မြင်ဘူးကြရတယ်လေးလားပော့လားဟုတ်တယ်အရင်ပော့တာဗောเนาะပော့ပပါလေးဒါဆိုရင်နောက်တစ်ခုမေးကြည့်မယ်နောက်တစ်ခုကဘာလဲဆိုတော့Iron Iron ဆိုတာတန်တန်တော့တည်လားမြင်ဘူးလားအတန်တော့ကြီးတော့မမြင်ဘူးပေါ့ဟုတ်တယ်ဒါပေမဲ့လို့တန်နဲ့တန်နဲ့ပတ်သက်တဲ့ပစ္စည်းတွေတန်နဲ့လှုပ်ထားတာတွေ့ဘူးလားဟောတွေ့ဘူးလားဗောဘာလဲဟုတ်တယ်ရိုက်တဲ့တန်ချောင်းကြီးနော်တန်ကြီးအဲ့တန်ကြီးကိုရိုက်တဲ့တူနော်တူရဲ့လက်ကင်ကြီးကတသားရဲ့ဘာနဲ့လှုပ်တာထိတ်ကတကယ်ရိုက်တဲ့နေရာကဘာနဲ့လှုပ်တာတန်နဲ့အခြားပစိမ့်နေဓာတ်ရင်တန်နဲ့လှုပ်တာရင်အများကြီးပဲ။ဟောဒါကတော့ဆောက်လုပ်ရေးလုပ်ငန်းတွေမှာသုံးတယ်နော်အဲ့မှာတန်ချောင်းနေတယ်နော်။ပြီးတော့အမှဓာတ်ရည်နော်။ဒါဆိုရင်တန်ကရောခုနဝါခိုးလိုပဲပေါ့ပေါ့လေးလား။ဟောဘာလို့ဖြစ်တာလဲ။လေးရယ်ဝါခိုးလိုပဲပျော့ပျော့လေးလား။နူးနူးညံ့လေးလားအင်းမဟုတ်ဘူးဗာဖြစ်တယ်မာတယ်ဟုတ်ပြီနော်
ဒါဆိုရင်ဒါလည်းတည်သွားပြီဆိုလို့ရှိရင်နောက်တစ်ခုဆက်မယ်မြန်မာပြည်မှာမင်းမိမိသားရှိတဲ့ပဟိဒိတွေတခုရှိတယ်အဲ့ဒါကဘာလေးလဲဆိုတော့နော်မြန်မာရစ်တန်မြန်မာပင်တိလေးပေါ့ဟွေ့ရှက်ဆဲပြီးရတဲ့ဘယ်ဟာကပူလေးလဲတဲ့ abyss of ဟိုဒီမှာချိန်ဝင်တဲ့ဘယ်ဟာပူလေးလဲဆိုတော့ချိန်ဝင်လာပြီ abyss ပါတပိတ်တာ abyss of cotton နဲ့ခုနကတကယ်ဝါခေါင်းလေးအဲ့ဒီဝါခေါင်းလေးတပိတ်တာနေတဲ့ abyss abyss of iron တန်တပိတ်တာနေဘယ်ဟာပူလေးလဲကဲဒီမှာဝါခွန်တပိတ်တာချင်းနဲ့ထည့်ပြီးပါ යි နောက်တစ်ခါတန်တပိတ်တာထည့်လိုက်ဘယ်ဟာပိုလေးလဲသိပြီလားစင်စားအဲ့တော့အရင်လူကြီးလမ်းမင်းမလို့လားလွယ်လွယ်လေးဝါခွန်တပိတ်တာနဲ့တန်တပိတ်တာဘယ်ဟာပိုလေးလဲခုနလေးနေပြောထားတော့ဝါကုန်းကပေါ့ပေါ့လေးပြွပြော့လေးအီအီလေးဝါကုန်းလေးကပေါ့ပေါ့လေးလွှဲနေရတန်တုံးကြီးကလေးလို့အတန်တုံးကြီးပို့လေးလားအော်မလေးဘူးလားတန်တုံးကြီးကပို့မလေးဘူးလားအတူတူပဲအာအတူတူပဲဆိုရင်တော့တော်တယ်အဲဆိုရင်မှန်တယ်ဘာဖြစ်လို့အတူတူပဲဖြစ်တာလဲ abyss the beta ဝါခေါင်းကလည်းတပိတ်တာအိုင်ယွန်ကလည်းတပိတ်တာတပိတ်တာချင်းတူတူပဲမလို့နော်ဘေဟာမှာပူမလေးဘူးပူလေးလားလို့မေးတော့အလေးချိန်ကိုမေးတာမလို့တော့ဒီမျိုး chapter 3မှာတည်ခဲ့ပြီ weight အနေနဲ့ပြောရင်နော်နှစ်ခုစလုံးကတပိတ်တာတွေပဲဖြစ်နေတယ်ဒါကြောင့်သူတို့က weight ချင်းတူတူပဲမလို့ဘေဟာမပူမလေးဘူးတပိတ်တာချင်းတူတူပဲမလို့เนาะဝိတ်ကတူနေရဟုတ်အဲ့တော့ဒါမဲ့ဒီမှာကြည့်လိုက်တန်နဲ့ဝါခေါင်းနဲ့ချိန်ဝင်နဲ့ဘယ်သူ့ကိုအများကြီးထည့်ထားရလဲဝါခေါင်းနေကိုအများကြီးထည့်ထားရရဲ့ဟုတ်တယ်အဲ့တော့သူတို့ကတပိတ်တာချင်းတူတော့အလေးချိန်ချင်းသာတူတာထည့်ထားရတဲ့ပမာဏချင်းတူလားမတူဘူးเนาะဝါခေါင်းနေကအများကြီးပဲတနုံလေးကတပိတ်တာတုံးလေးတုံးပဲထည့်ထားရတာနော်ကဲဟုတ်ပြီအဲ့ဒါဆိုရင် 4.2 density ကိုစက်ကြည့်ကြရအောင်အခုဒီချက်တော့ 4.2 density အကြောင်းကိုစက်ကြမယ် density ဆိုတာတိတ်သေးခြင်းအဲ့တော့တိတ်သေးတယ်ဆိုတာပါလေနော်တိတ်သေးခြင်းကိုတီးဖို့ဆိုရင်နဲ့ density ကို x-ray ratio အချိုးချကြည့်ရမယ်ဘာရဲ့ဘာရဲ့ကိုအချိုးချမလဲဆိုတော့ခြင်းက mass နဲ့เนาะ mass နဲ့ volume နဲ့ကိုအချိုးချကြည့်ရမယ်တဲ့ volume ဆိုတာဒူတယ်เนาะ mass ဆိုတာ drag ထူပေါ့เนาะအဲ့တော့အရာဝတ္ထုတစ်ခုရဲ့တဲ့ mass နဲ့ volume ကို ratio အချိုးချကြည့်ရင်တိတ်သေးခြင်းဆိုတာရမယ်ခုနတော့ကတရှိတို့ကဝါခေါင်းနေတန်နေကြောင်းပြောကြတော့ကခုနဝါခေါင်းတပိတ်တာတန်တပိတ်တာကြောင်းချေပြောပြခဲ့တယ်အဲ့တုံးကဒီချေလို့ weight ချင်းတူတဲ့အခါမှာเนาะ weight ချင်းတူတယ်လို့ပြောတယ်အဲ့တော့ weight ကနေရောသူ weight ရဲ့ပုံစံလေးက mg ဆိုတဲ့အတွက်ကြောင့်เนาะအဲ့တော့ weight နဲ့ဆို mass နဲ့ဆိုတော့ဆက်ဆက်တယ်เนาะ weight တူပေမဲ့ခုနကတော့ဝါခေါင်းနဲ့တန်နေကဒူးတယ်ချင်းတူလားတန်တုံးရဲ့ဒူးတဲ့အတိုင်းပဲဝါခေါင်းကထဲရတာလားဒီချေလို့ကဟုတ်တယ်မတူဝါခေါင်းတွေကတန်တုံးတက်ပို့ထည့်ရလားမထည့်ရဘူးလားထည့်ရတာပေါ့အဲ့ဒါကြောင့်ဒီချေတို့ကတိတ်သေးတယ်လို့ပြောရင်เนาะတိတ်သေးတယ်ဆိုတော့တနည်းအားဖြင့်ပြောရင်မာကျောတာမာကျောတယ်လို့ပြောလို့ရှိရင်เนาะသူ့ရဲ့အရာဝတ္ထုတွေတိတ်သေးခြင်းကိုပြောရင်သူ့ရဲ့ mass နဲ့သူ့ရဲ့ volume ကမပါမဖြစ်ပါရမယ်သူ့ရဲ့ drag တို့နဲ့သူ့ရဲ့ du တွေကမပါမဖြစ်ပါရမယ်အဲ့ဒါတွေကိုအချိုးချမှာတိတ်သေးခြင်းဆိုတာကိုရမယ်အဲ့တော့ density is a ratio of mass to volume of a substance mass of the substance ကိုဒီ volume of the substance နဲ့စာမယ်အရာဝတ္ထုရဲ့ drag ကိုဒီအရာဝတ္ထုရဲ့ du နဲ့စာမယ်နော်အဲ့တော့ဒီလို formula ကိုသင်ကြားရဲ့စာသွင်းတော့မယ်အဲ့ဒီအခါမှာ density ကိုဒီမှာ density ကို
formula လေးကိုပြောခင်ဒီထဲဒီမှာပစ္စည်းလေးတစ်ခုပြအောင်အဲ့ဒါပါလေဒီလားအဲ့ဒီမှာအိုးခွက်ပုဂံဒီမှာစေးကြတယ်ရေမြုပ်တုံးလေးနော်အဟုတ်တယ်ရေမြုပ်တုံးလေးကမာလားပြော့လားအဲဟုတ်တာပျော့ပဲနော်ပျော့ပျော့ရေလေးပဲဆိုတော့စုပ်ညှိလို့အောင်ရတယ်နော်ဒီမှာဘာတုံးကြီးလဲတန်တုံးကြီးတန်တုံးကြီးကမာဗောနော်ဒါဆိုရင်ဒီနှစ်ခုရဲ့တိတ်တဲချင်းမှာဆိုဘယ်သူကများမလဲဟုတ်တယ်တန်ကများမှာဗောနော်တန်သူတို့နှစ်ခုကဒူးတယ်အတူတူပဲပြထားတယ်နော်ဘောလုံးကအတူတူပဲဒါပေမဲ့သူတို့နှစ်ခုရဲ့ weight ချင်းတူမလား၄ချိန်ချိန်လိုက်ဒီတန်တော့တပိတ္တာရှိရင်ဒီရင်မြုံလေးကတပိတ္တာရှိမလားဘယ်ရှိမလဲနော်ဘာမတူလို့လဲခုနကတော့ဒူးတွေကတော့မတူဘူးလားသူရဲ့သူကသူနဲ့သူနဲ့ဒူးတယ်ချင်းကတူတယ်ဒါပေမဲ့လို့နော်ဘာမတူဘူးလဲမတ်မတူသူကတန်နှုံးကြီးကချိန်လိုက်တပိတ္တာလောက်ချိန်မယ်ဒါလေးကတော့ငါချက်တာလောက်တော့ချိန်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့သူကတအားသိသေးတာဟိုသူထဲမှာပါတဲ့ဒီတန်ထဲမှာပါတဲ့ပစ္စည်းတွေတန်မော်လီကျူတွေပြည့်ကျက်နေညံ့နေတာဟုတ်နော်သူကသိသေးနေအောင်ပါတဲ့အတွက်ကြောင့်သူ့ရဲ့ weight ကများသွားသူ့ရဲ့ mass ကများလို့နော်အဲ့တော့ကျွန်တော်က density သိသေးမှုကိုပြောရတယ် mass တွေဘောလုံးတွေမပါမဖြစ်ပါရတယ်ဆိုတာအဲ့ဒါကိုပြောတာဒီမှာနောက်တစ်ခုဒီတိုင်းပဲ go ရွှေပေါ့နော်ဒီမှာပြထားတယ်ရွှေအားမာလားပြောလား density ညံ့လားနှိမ့်လားမာရဲသူကလည်းဟုတ်တယ်ဒါလေးကပါလေးလေခဲပြက်တုံးလေးခဲပြက်တုံးလေးကရာဘာနဲ့လုပ်ထားတယ်သူကကိုးနဲ့ရှင်လိုက်လို့ရှင်သူကသူကကျတော့ density နဲ့ပေါ့လက်နဲ့ဖဲလိုက်တော့ပဲ့ထားသွားတယ်ဟုတ်တယ်ကဲအဲ့တော့ဒီမှာ density ရဲ့ formula ကိုသင်္ကေတအစားသွင်းလိုက်ပြီ mass ကတော့ဒါသတိရအကုန်သိရတဲ့အတိုင်းပဲ mass ကတော့ m volume ကတော့နော် v အဲ့ဒီမှာ density ရဲ့သင်္ကေတဘာသုံးထားလဲဆိုတော့ rho နော် rho ဆိုတာ greek alphabet နော် greek ရဲ့ alphabet ညာလေးကိုဘယ်လိုဖတ်လဲဆိုတော့ rho လို့ဖတ်တယ်နော်အဲ့တော့တောက်တူမျိုးရေးလို့ရှိရင်ဆွဲလို့ရှိရင်ချေလို့ကဒီလိုလေးဆွဲနော်ဒီလိုလေးဆွဲညာလေးကကတ်ပြီးတော့နော်ဒီလိုလေးဆွဲလိုက်တယ်အဲ့တော့ rho နော်အဲ့တော့ဒီဟာလေးကိုဒါလေးကပိတ်နေအောင်ဆွဲရမှာနော်အဲ့တော့အဲ့ဒါ rho လို့ဖတ်တယ်အဲ့တော့ density ကိုလိုချင်ရင် rho ကိုလိုချင်ရင် mass ကိုဒီ volume နဲ့စားတယ်နော် mass နဲ့ volume ကိုအချိုးချရင် density ရမယ်အဲ့တော့ rho က density of the system m က mass of the system v က volume of the system ဟုတ်ပြီနော်ဒါဆို density ရပြီနော်တစ်ခေါက်ပြန်ပြကြည့်မယ် density ဆိုတာ density is the ratio of mass to volume of a system သိသေးချင်းက is the ratio အချိုးဖြစ်ပါတယ်ဘယ်သူရဲ့ဘယ်သူရဲ့အချိုးလဲဆိုတော့ mass နဲ့ volume တို့ရဲ့အချိုးဖြစ်ပါတယ်ဘယ်သူရဲ့လဲ of a system အရာတစ်ခုရဲ့နော်အဲ့ဒါဆိုရပြီဆိုရင်နောက်တစ်ခုဆက်မယ်နော်ဒီတစ်ခါသားသမီးတို့တိတ်တဲချင်းနဲ့ပတ်သက်ပြီးတော့ပုံပြီးတော့နားလည်တော့ပေါက်သွားအောင်ကျန်ပုံလေးတွေပြအောင်မယ်ဒီမှာဆိုဒီကျန်ကတန်တုံးရယ်အာယုံးရယ်ဝုတက်တာတုံးရယ်ကိုချိန်ငွေတစ်ခုပေါ်မှာချိန်ပြီးတော့နော်တင်လိုက်တယ်ပေါ့အဲ့ဒီခါမှာဒီမှာတူတူပဲအလေးချိန်တူတယ်လို့ပြတယ်အဲ့တော့ weight တူတယ်လို့ပြတယ်အလေးချိန်တူနေတယ်နော်ဒီနှစ်ခုအလေးချိန်တူနေတယ်တဲ့အဲ့တော့ဒူးတယ်ကိုကြည့်လိုက်ပါဦးဒူးတယ်ဘောလုံးကတူလားမတူဘူးတန်ကတန်တုံးကဒူးတယ်တသေးလေးတသားလုံးရဲ့ဒူးတယ်ကြီးကအကြီးကြီးပဲနော်အဲ့တော့ဒါပေမဲ့လို့အလေးချိန်တူနေတယ်လို့ပြောတယ်နော်အလေးချိန်ကတူတယ်ဒါပေမဲ့လို့ဘာမတူဘူးလဲတူတယ်ကတော့မတူဘူးနော်အဲ့နှစ်ခုမှာဘယ်သူကမာတာလဲဘယ်သူကတိတ်တဲချင်းများမာလဲတန်ကတိတ်တဲချင်းများရယ်ဘယ်သူကတိတ်တဲချင်းနည်းလဲဆိုတော့တက်သားကတိတ်တဲချင်းနည်းနောက်တပုံကြည့်ပါအောင်ပို့ပြီးတော့ရှင်းသွားအောင်လို့ဒီမှာရကနော်ချိန်ခွင်ရှားမတူတော့ဘူးပြနေပြီဘယ်သူနဲ့ဘယ်သူပဲလဲဟုတ်တယ်တန်နဲ့တက်သားနဲ့ပဲဒါပေမဲ့ဒီပုံမှာကြတော့ထူးခြားသွားပြီ။ဘာဖြစ်နေလဲ
ဘာထူးကြလဲပထမပုံနဲ့ဒုတိယပုံနဲ့ဘာထူးကြလဲပုံတစ်ခုမှာဘယ်သူလာပါလဲဟုတ်တယ်တသားကသေးသွားတယ်တသားကဘယ်သူနဲ့တူရဲ့တူသွားလဲတန်နဲ့တူရဲ့တူသွားတယ်ဟုတ်တသားနဲ့တန်နဲ့တူရဲ့တူသွားရင် volume တူသွားတယ်နော် volume တူသွားတယ် ion ရဲ့တူတယ်နဲ့တသားရဲ့တူတယ်နဲ့တူသွားတယ်ဒါပေမဲ့လို့ဒီမှာချိန်ငွေရှားဘသူ့ဘက်ကိုအလေးတားနေတန်ဘက်ကိုအလေးတားနေအဲ့တော့တန်ကပိုလေးတယ်ဝိတ်ပိုများတယ်လို့ပြောတာเนาะအဲ့တော့ဝိတ်ပိုများတယ်ဆိုတော့တူနဲ့တစ်ဆက်တစ်ဆက်တည်းပါလာတာဘသူလဲ W equal to ပါလဲ mg ဝိတ်ရဲ့ formula က mg ဖြစ်တဲ့အတွက်ကြောင့်ဘသူပိုများလဲ g ကတော့ acceleration due to gravity က constant ဆိုတော့ဘသူကပိုများလဲဒီနေရာမှာဟုတ်တယ် mass เนาะတန်ရဲ့ mass ကပိုများတာပေါ့เนาะအဲ့တော့တသားရဲ့ mass ကနည်းလို့ပေါ့เนาะတန်ဘက်ကိုအလေးချိန်များတယ်လို့ပြောတာအဲ့တော့ဒီကျေတော့ဘသူကမာကြောတာလဲတန်ကမာတာတန်ကတိတ်သေးချင်း density ကိုပိုများတာအဲ့တော့ density အကြောင်းပြောကြပြီဆိုရင် mass နဲ့ volume နဲ့ဟာမဖြစ်မနေပါရမယ် mass နဲ့ volume မပါရင်မရဘူးဒီမှာဘယ်ကဘသူကပိုလေးလဲဆိုတော့ mass ကိုပြောနေတာเนาะပြီးတော့ဒူတယ်မကြည့်အောင်ဘသူကဒူအလေးချိန်တူတူပဲအလေးချိန်တူတယ်လို့ပြောတာ mass เนาะအလေးချိန်တူတူပဲလို့ပြောတယ် mass တူတယ်ပေါ့ mass တူတယ်လို့ပြောရင်ဒီမှာဆိုဒီနှစ်ခုကเนาะ weight တူတယ် weight တူတယ် weight တူတယ်လို့ပြောရင်သူတို့နှစ်ခုပါတူနေလို့လဲ mass တူနေလို့အဲ့တော့ mass တူနေတယ်ပြပေမဲ့လည်းဘာမတူဘူးလဲเนาะတူတယ်မတူဘူးเนาะအဲ့တော့ density အကြောင်းပြောကြမယ်ဆိုရင် mass ဒီ volume ကမပါမဖြစ်အရေးကြီးရယ်နောက်တစ်ခုကြည့်ရအောင်เนาะ density is a scalar quantity density ဟာ scalar quantity ဖြစ်တယ်ကျေတို့ဥတ္တရာဘက်ကိုထည့်သွင်းစဉ်းစားကြရမလို့ပမာဏကြီးပဲတသက်ရှိရဲ့ scalar quantity ဖြစ်တယ်နောက်တစ်ခါ density ရဲ့ unit တွေကိုကြည့်ရအောင် density ရဲ့ SI unit ကတော့ kilogram per cubic meter ဖြစ်တယ်ဒီ unit ဘယ်ဟာရောက်လာလဲသူ့ရဲ့ formula တွေရောက်လာရဲ့သူ့ရဲ့ density ရဲ့ formula တွေကပါလဲ rho equal to m by v အဲ့တော့ mass က SI unit ကပါလေဟုတ်တယ်ကီလိုဂရမ်ထူးတယ် SI unit ကပါလေနောက်လို့ဟုတ်တယ်မီတာကျူဒါကြောင့်မလို့ကီလိုဂရမ်ကိုဒီမီတာကျူနဲ့စားလိုက်တော့ကျတော့ကီလိုဂရမ်ပါမီတာကျူစာနဲ့ရေးတဲ့ပုံစံနဲ့တေးကြเนาะဖတ်မယ်ဆိုရင်ကီလိုဂရမ်ပါကျူပစ်မီတာเนาะအဲ့တော့ဒါက formula ရထွက်လာဒါဆိုရင် formula ရပဲ CGN unit လေးပါပြင်မလဲစဉ်းစားရအောင် mass ကို CGN မှာပါနေတိုင်းလဲဟုတ်တယ် gram CGS မှာဒူးတယ်ပါနေတိုင်းလဲ centimeter ကျူဒါကြောင့်မလို့ CGS system မှာဆိုရင် density ရဲ့ unit ဟာ gram per cubic centimeter နောက်ကတီချေရေးထားတဲ့ gram per millimeter ဆိုတာကတော့တီချေတို့ liquid တွေရဲ့ density ကိုတိုင်းတဲ့နေရာမှာ millimeter နဲ့တိုင်းတော့ပိုအဆင်ပြေရတဲ့အတွက်ကြောင့် gram per millimeter ရတာเนาะအဲ့တော့ဒါသတိရထားဆိုရင်ဖတ်ဆောင်ထဲမှာဖော်ပြထားတဲ့ density ရဲ့ unit တွေအားလုံးတီချာတည်သွားပြီလို့ယူဆပါတယ်အဲ့တော့ the mass of an object တဲ့အရာဝတ္ထုတစ်ခုရဲ့ drag2 ကိုလည်းကျွန်တော်က can be measure တိုင်းတာနိုင်တဲ့ using the balance balance ဆိုတာကတော့ဒါဒီမျိုးချိန်ဝင်ပေါ့ချိန်ဝင်တစ်ခုနဲ့ mass ကိုတိုင်းလို့ရတယ်တဲ့အရာဝတ္ထုရဲ့ mass ကိုအဲ့တော့ကျွန်တော်ဒါဆိုရင်ဒါလည်း balance ကိုပဲဒါတပီလို့မြင်ဘူးကြလိမ့်မယ်เนาะသူလည်း balance တစ်မျိုးပဲအဲ့တော့ဒီပေါ်မှာပစ္စည်းကိုတင်တယ်ပေါ့နော်တင်ပြီးတော့ကျတို့ဒီမှာ slide လေးအလေးလေးကိုရွှေ့ပြီးချိန်ရအောင်နော်အဲ့တော့သူက slide balance ပေါ့နော်သူကသူလဲချိန်ဝင်တစ်မျိုးပဲနောက်တစ်ခုနော်ဒါလေးဒါမျိုးလေးလည်းမြင်ဘူးလိုက်မယ်နော်ကျတို့ပစ္စည်းတွေကို weight ချိန်တယ်နော်သူကကြတော့ဒီမှာအပေါ်ကဖိလိုက်လို့ရှိရင်သူကဒီမှာများလေးကရွှေ့သွားပြီးပြတယ်နော်သူလဲ balance တစ်မျိုးပဲနော်ဟုတ်ဒီလိုချိန်ဝင်မျိုးလည်းမြင်ဘူးလိမ့်မယ်
เนาะเราตาตัวมีกระตาเฉยเนี่ยดูสีดีเดียมาเลยสียาวลุเฉยเลยมันก็เลยยาวตัวเปลี่ยนตรงเนี่ยเนาะที่เทมาคนดูเทจินเอาเทอะไรได้ดีมาเปียตัวดิจิตอลบาลานซ์ปอนเนาะถ้าเราอารมณ์ดีเอ้ยอยู่อยู่ดีเฉยหวยวะเนาะเราดูเฉยหวยมีอะไรตรงเนี่ยถามอยู่ถ้ากันเอากูป้องเฉยนะเจอปองจริงจริงเนี่ยกิโลกรัมเนี่ยดีมาเนาะกิโลกรัมจ้าเนี่ยมองดีเลยมาอารมณ์อยู่เนี่ยเลยตายเนี่ยดาสูชิมาสกูดเบลานซ์เนี่ยตายเนี่ยสวัสดีเนาะเชื่อว่าเดนสตีอยู่ชายคามาเมสตีฟอลลูนี่อ่ะยี่จี้อ่ะพี่เด็ดด้วยจ้าเมสกูบายเนี่ยตายเลยส่วนเบลานซ์เนี่ยตายเนี่ยถ้าสูฟอลลูนก็ว่าบ้านเนี่ยตายมาเลยเชื่อทุเดียวว่าบ้านเนี่ยตายมาเลยสักอย่าง thì chế độ à đủ đều tai nghe khả mà tiêu chủ gì à bông tơ đen đi chợ để solution tao tự mình nghe lý này đủ để xài bông tơ đi nhiều sống tiền nghe bù đấy ở đủ để cô chế độ à nó anh em nhau anh em nhau mình đi nghe xả là gì đó luôn nó ở đó ồ để xả nó ồ đủ để xả đi nghe nhà đi nghe xả nghe lại tiền xả mà lại tiền nghe cho lại ở đó ปกติดีที่จะไม่ใช่เหยาดูเหยาดูเดียวใช่ไหมส่วนเชื่อว่า measuring สเลนาร์อยู่ตรงนั้นย่าเองเนาะ measuring สเลนาร์ลูกค่ะเนาะไอ้ดอกเหยาดูเหยาดูเดียวได้เนี่ยขามาให้เรา measuring สเลนาร์เนี่ยดูเดียวได้เนี่ยย่าตัวเป็น liquid ดีกว่าเนาะ liquid ดีไอ้ยี่ดีดูเดียวได้เราเชื่อเนี่ยที่ว่าไอ้ยี่ดีเดียวเทไรเด้ดูดูเดี๋ยวไปเล่าชีเลยสอไปน้ำมามาถ่ายมาตาเลียวจีบย่อเชียวตีเนาะไอ้อันนี้เมชเชอรินสเลนายลูกคอยเนาะที่มาสอยปงแซมยมยูชีวะเนาะตัวอย่าไปมาแม่ตาอีปาบีตาเชียวว่าไอ้มาตาอยู่จีบไอ้ฮีเนี่ยเนาะไอ้มาแม่ลุยายตะขาดเลยมาเชียวว่าปงแซมดีจ้าไม่ใช่ยาวถูตายเนี่ยสโลเช่ตัวเชียวก็ดีแท้กูที่ยีเดียวอดีตใจเนี่ยยาวถูเทไลน์นะไอ้ลูกเทไลน์เด็กขามาตัวก็เชียร์เนี่ยเนี่ยพี่อ่ะที่ยาวถูเจ้าหลานเนี่ยพาเชื่อว่ามาเลยยินดัดวายเนาะไอ้เรายินดัดวายไปเรายินดัดวายเลยไอ้ที่ยินดัดวายอ่ะที่ไอ้ที่ยาวถูยังถูเด็กบ่เนาะไอ้ยาวถูอ่ะเพิ่มเท่าไรเด็กตาถูเด็กบ่ถ้าตัวมีดีว่าน้องมาอาคิวมีเป็นสเปลฟอร์ฟายดีมาเตียมเองไอ้ข้าใจปูวิงาเลยล่ะเลยไหมเนาะไอ้เราดียาวทุกการนี่เราดีมาเทไลเดียยาวทุกอ่ะปูแต่ละไอ้ชีเอ็ดูเดียวจีบีอ่ะตัวเอ็ดูเดียวที่เชื่อว่าตีไหนเนี่ยไอ้เราน่าจะคุยไหมไอ้มาเนี่ย three state of matter ไอ้ยาวทุกอย่าง solid liquid gas ถ้าตัวมีดีเคมีสีมาเลยตีเกี่ยวกับยาวทุกอย่างชีนี่ต้องอยู่ในชีเอ็ดอาศัยแค่ยี่เอ๋งเว่ยเนาะไอ้มาเช่นนี้ต้องอยู่สโลมาเต็มเต็มจริงอ่ะยี่จี้เอ๋งฉันนี่เนี่ยป่าเลยอาศัยแค่แบบพี่พี่ยี่แบบพี่พี่เอ๋งเว่ยแบบพี่พี่ density อ่ะ important factor ที่คู่แบบพี่เองไอ้มามา the mass of an object ไอ้ยาวทุกทุกอย่าง draw to อ่ะ does not change มาเปล่าเลยบุษย์ volume ฮะ to เลยฮะ depends on temperature เป็นมามามีโกเลสก็อภูเจียมามีโกเลที่เชื่อตัวมาป่าวเนี่ยยาวทุกอย่างออบเจดีย์ตัวมาป่าวเนี่ยจะถูกการมาพยามุถ้าไม่รู้ทำไปชาพยามตัวเองขาดใจป้าป้าพยามได้เลยสุดทุเรียพยามได้เชื่อว่าเชื่อยาวทุกคู่อภูปีได้รู้เชื่อปูลายยาตัวเป็นยาวทุกอย่างประเภทป่วยเนาะปูลายป่วยป่วยรูปย่อเลยตัวประเภทว่าเขาเด็ดดูเด็ดพยองตัวอ่ะโอ้น้องฟอลลุ่มพยองตัวไอ้ลูกฟอลลุ่มพยองตัวบีสวานี่ฟอลลุ่มอ่ะ changes ไปตัวบีสวานี่ density อ่ะเลยว่า also change ติดเตจีอ่ะเลยพยองเลยตัวบีโอ้ดูเด็ดพยองเลยบีสมาร์ว่าติดเตจีอ่ะเลยพยองเลยตัวบีไอ้เราเจอหนึ่งนาทีกูไปไหมที่มาจะยีบุลีเป็นพยานหายไอ้ดอกยีบุลีก็เนาะดีมาส่วนนี้อะไรติดๆจริงๆไหมเนาะชีบุรีมาพัฒนายีเทได้ดีมาอับยาไลน์นี่เนาะ liquid water ลูกยาได้เนาะอับยาไลน์นี่เนี่ยไอ้ที่ยีเทได้เราอะ
tua ta lao bai shi ye. Ai na tu ku shi a khae khan lai da. Ai ma tua shi khae twa bi, di ma the ya shi ya. Khae twa yi se chi ma tua di lai yo yao twa ye. No frozen water so shi khae twa yi. Ai ma tu di lai yo yao twa ye. Da so yin tu ye prathama liquid dong a water dong a shi ye tu de ne. Shi khae ma shi ye tu de tu de la. Ma tu lo u. Ai do Do them, but do raw volume changes to Tavi, so rane, Pava changes to Tale, density, they did them, changes to Tale, she get density, she get density, ale, but do no, and I thought to be you, Ali, and Bessie Ali, no, they should have Madame, Jeppian Biomeno. Yaw to the air, mascara of the piano, volume of piano, and eh, Pemma Moody, piano, eh? A poo jay mumma moody, your pian line, eh, temperature ma. Timaso in temperature pian doa lo, da pian doa, do de pian wine. She yanni, she gave your doa, no, doa. Ain't no mu, do de pian doa be so on, eh, papa pian wale, dig de jay ma pian doa, no. At all, alone nale, no. Oh, teacher, come up your bed, no. เจ้าเต็มไปชาเปียงตัวยาขามาพอลุงเปียงนี่ทุเรียนเปียงตัวยาพอลุงเปียงตัวยาขามาเต็มสีเลยจริงจริงเปล่าเลยไอ้ที่บอกเดียวที่เชื่อรู้ที่เป็นเนี่ยลุงเนี่ยเป็นยุบเปียงเนี่ยเป็นตัวเนี่ยมาเยี่ยจีเยี่ยจีต้องใช้อะไรแต่เจ้าเต็มสีอ่ะที่เด็กที่อ่ะเยี่ยจีอ่ะก็งานนี้ปลาละที่รู้อยู่แต่ได้ยินที่เจ้าเต็มเนี่ยมาที่เชื่อรู้นั่นคือมุ้งเหนียวแรงยี มุมเหนียวสาวีดิลมิวปิดตัวกับปัญญาเด็กปีวานีปิดตัวกับปัญญาชนีเจ้าท่าเอสาวีเอลูกสาวตัวเมื่อสุยอินเจเนียร์ปิดตัวกับปัญญาชนีอ่ะตัวเราตัวเมื่อปีสี่เอ็ดเทนสตีเนี่ยแต่ไม่ชอบไล่ปีอ่ะติดเต็มเปียงแต่เด็กสุราอ่ะเนาะ ตัวอย่างที่จะจำหน้าตาบีเอ็ดเอ็ดได้เลยนะวิโอไล่เลยอะไรเออเดนซี่อยู่ด้านอีกไม่ท้าเกี่ยวแต่ไม่ชอบเพราะใช้มามุดดีอ่ะพี่เอาเลยมุชยาอยู่มาดีอยู่ส่วนนี้สั่งเลยลงอันนี้มาค่ะเกิดมาพี่เต๋อเนาะแล้วเดี๋ยวตอนเดี๋ยวจะจำหน้าตาอย่างเนาะแล้วเดนซี่อ่ะท่านี่ไม่รักสวมหูเดียว เคมีสตีดารู้วิญญาณชนิยาเลยสับสนีเมเนียพิวเอติโอเชื่อว่าเมติวิเอเนียพิวเอติโอแต่เสียงมือดายเนี่ยขามาตัวอะไรดีแต่เสียงมันเพี้ยมเนี่ยยี่ดีจีเนาะมาตาเอไปกันนามาไปนอกจากขาผมไม่เป็นอะไรเป็นยาชนิยาเลยที่มันเชื่อเพียร์ไทยเจ้าเมียนาลีน่าปานีอัลลีอาปาลูทาเลยก็ตุยละวะเนาะ เอ้ยเราจะมีอย่างไรเชื่อว่าย้ายตรงนี้ด้วยค่ะมาตัวว่าเป็นเจ้าเมียพี่เจ้าตัวว่าเป็นลูกยีด้วยชีจังตัวว่าไอเดนติตี้อยู่ตัวว่าเดนซีเรียนี่อยู่ส่งพี่จ้าวันนี้พี่เป็นยังไงเนี่ยที่เด็กค่ะสามเนี่ยน่ารีสต์เด็กค่ะเดนซีออนเดอะซิสเตอร์น้องซันซิสเตอร์เสียลิวจิ๋วเอริมาอยากช่วยเต็มเต็มเนี่ยที่อาลีพี่ตัววิพากษ์ยังไง ภาษาออสเตรเลียเสียเลยโอ้ที่เชื่อกันยังเล่นกับพี่อยู่พบยังไงเนาะนี่มาเป็นเรื่องเล็กกว่านั้นเลยสุดท้ายเราก็สติว่าโมเบียบวางเลยโอเทเรฮิลี่นั่งวิลีว่าเนาะตัวเองติดเตจิเนี่ยพบยังไงเป็นชีเกเป็นที่มาฮิลี่ของจีอ๋อที่จีเอสสแตมป์ 0.14 ตันว่าไม่เนี่ย3 กรัมอ่ะจูบิสเซนติมิตรใช่ไหมเอสไอยูนิเนี่ยพี่เอเมสเลยเนาะ0.14กิโลกรัมบาจูบิสเซนติมิตรใช่ไหมเอ๊ะก็1.3ตันว่าไม่เนี่ย3 กรัมบาจูบิสเซนติมิตรใช่ไหมเอสไอยูนิมาส่วน1.3กิโลกรัมบาจูบิสเซนติมิตรใช่ไหมวอเตอร์ก็ สายมาจะถามว่าโน้ไว้อินดูดันบอกตัวเองไอ้สกุจิอ๋อภาษาเทมาร์โรนี่เนี่ยนี่เนาะว่าเรียกว่าเอ่อเจอซีวันตอนนี้แม่มาอยู่ยังมีเด็กเนาะ
ice ka 0.92 gram per cubic centimeter asa unit ne pyaw lo shin yin 0.92 in 10 to the power 3 kilogram per cubic meter phit de ai ma so yin chaung myo chi ba water ne ice de bidu wa density myai bidu wa density ne le hout de ye ga ga density ne no di dai chi lai yin chin lo ga density yo pyaw lo shin yin တိုင် တဲ ခြင်း ကို ပြော တဲ့ အခါ မှာ မာရာ ပေါ့ နော် ကင် ကြီး လိုက် လို့ မာရာ မာရာ နဲ့ ပြော တာ နေ ပေါ့ မာရာ ပို တိတ် တဲ့ လို့ ထင် ရ တယ် ဒါ ဆို ရင် ရေ နဲ့ ရေ ခဲ ဆို ရင် ရေ ခဲ က မာ နေ တူ ဖြစ် တယ် နော် ဒါပေမဲ့ လို့ ice density က ဘာ ဖြစ် နေ လဲ ice density က ဟုတ် တယ် နည်း နေ တယ် ဒီလို့ ဒီ မှာ ရေ ရေ တောင်း မယ် ဆို ရေ ကွက် ထဲ ကို အေး ကွက် ထဲ ကို ရေ ခဲ တုံး လေး ထည့် လိုက် လို့ ရှင် ဘသူ က အပေါ် တက် လာ လေ ရေ ခဲ က အပေါ် တက် လာ တာ နော် ပြီးရင် တိုင် တန်း နဲ့ ကာ ကြည့် ဦးတယ် မလား ရုပ်ရှင် ကား ထဲ မှာ သင်္ဘော ကြီး က ပေ သမုတ် ဓာရ ထဲ မှာ မျော နေ တယ် ရေ ခဲ တောင် ကြီး ရဲ့ တိုက် မိ တာ လी ဒီ မှာ ဆို ရင် သမုတ် ဓာရ ထဲ မှာ ရေ ခဲ တောင် ကြီး မျော နေ တာ တွေ့ လိုက် မယ် အဲ့တော့ teacher တို့ က ဒီ ဟာ တွေ ကို ကြည့် ခြင်း အပြင် ရေ နဲ့ ရေ ခဲ နဲ့ မှာ ဘသူ ရဲ့ တိတ် တဲ ခြင်း က များနေလေရေခဲတိတ်တဲ့ခြင်းကများနေလေရေခဲတိတ်တဲ့ခြင်းကနေနေเนาะဒါဆိုရင်ဒီမှာသိပြီเนาะအဲ့တော့တတ္တုတွေကတော့သူတို့တက်ပို့ပြီးတော့တဖြည်းဖြည်းနဲ့များသွားပြီအလူမီနီယံဒံကတော့သောက်သူမျိုးတွေ့ဘူးလိမ့်မယ်เนาะအဲဒါပရင်းမောက်ဘောင်လေးပါညာပေါ့เนาะအလူမီနီယံနဲ့လှုပ်ထားရဲ့ပစ္စည်းတွေတော်တော်များများတွေ့ဘူးလိမ့်မယ်ပို့ပေါ့နည်းနည်းဟိုသူကတော့နည်းနည်းပျော့တာပေါ့เนาะတိတ်တဲ့ခြင်းနေနေ 2.7 ပေါ့ ဆိုတော့တတူတွေထဲမှာဆောလစ်တွေထဲမှာဆိုရင်2.8မြင်လာပြီဂျီနီယာပြီးရင်ခဲရ အဲ့မှာဆိုရင်90.05 gram per cubic centimeter အဲ့ဆိုင်နဲ့ပြောရင်90.05 into 10 to the power 3 kilogram per cubic meter ပေါ့နော်ဒီမှာအရောက်တူအချို့ဒါဖော်ပြပေးတာတိတ်တဲ့ခြင်းအနေအမြင်လေးတွေပေါ့နော်ဂတ်နော်လစ်ကွစ်ဆောလစ်စသဖြင့်ဒါတို့မျိုးရှင်းပြီးတော့ကြည့်နိုင်လားဒန်စတီချို့ဖော်ပြထားတာဖြစ်ပါတယ်အဲ့တော့ဒါကတော့ လက်တွေ့ဘဝမှာဒါသမီးတို့မြင်တာတဲ့ရေနဲ့ရေခဲနဲ့နှိုင်းရှင်တာလေးเนาะဒါရေခွက်ကလေးတွေကိုရေခဲလေးထည့်ပြတာအဲ့တော့အဲ့ဒါကဒါလေးကိုဘာလို့ချက်တော့အထူးပြုပြီးတော့ပြောလဲဆိုတော့ 4.3 ကြာရင်ဒါသမီးတို့သိရမှာ related density အဲ့ related density မှာဝါတာရဲ့ density နဲ့အခြားအရာဝတ္ထုတွေရဲ့ density နဲ့ကိုနှိုင်းရှင်ပြီးတော့ not ဖော်ပြတော့မှာနိုင်ရတိတ်တဲစာဆိုပြီးတော့ဒီမှာပဲရေခဲနဲ့ရေနဲ့ကိုနိုင်ရှင်လိုက်လို့ရှိရင်ရေခဲအားရေတန်းနေသွားပြီပေါ့เนาะအဲ့တော့ရှေ့မှာ related density ဆိုပြီးတော့เนาะသင်ရအောင်မယ်เนาะအဲ့တော့ကဲနောက်တစ်ခုကြည့်မယ်เนาะအဲ့ဒါဆိုရင်ကျွန်တော်ကတော့ဝါတာရဲ့ density က temperature ပြောင်းသွားတဲ့အခါမှာကျေပူချိန်ရော့သွားတဲ့အခါမှာရေခဲဖြစ်သွားတဲ့အခါမှာ water density ရော့သွားတာเนาะရေခဲဖြစ်သွားတဲ့အချိန်မှာ density ရော့သွားအဲ့လိုပဲ water ကရေက density မျိုးမျိုးပြောင်းနေတယ်เนาะပြောင်းတာရှိတယ်အခြေအနေပြောင်းတာအဲ့ဒါဗမာကြီးတွေ့ရလဲဆိုတော့ကျေညစ်ရေပင်လေရေမတူလို့ရှိရင်လည်း density ရေမတူအဲ့တော့ရေကမြစ်ထဲမှာ density တစ်မျိုးပင်လေထဲမှာ density တစ်မျိုး အဲ့တော့တိတ်တဲခြင်းမတူတဲ့အခါမှာကျတို့ရေမှာကျတော့ပင်အားရမတူကြအောင်နော်အဲ့ဒီအခါမှာကျတို့သင်္ဘောတွေမှာဆိုလို့ရှိရင်ဒီလိုအမှတ်သားလေးတွေပါတတ်တယ်သင်္ဘောတိုင်းလိုလိုမှာသူရဲ့ကိုယ်ထဲမှာဒီအမှတ်သားလေးကိုမြင်သာအောင်ရေးထားတာတွေ့ရမယ်အဲ့ဒီအမှတ်သားလေးကိုဘယ်လိုခေါ်လဲဆိုတော့ plain soul line လို့ခေါ်တယ်အဲ့တော့ဒီ plain soul line လေးတွေကဘာကိုပေါ်ပြလဲဆိုရင်ရေကျိုးကိုသူက ဒီဘက်ကကျတော့ရေကျိုးပေါ်ပြတာ tropical fresh water နဲ့ fresh water လို့ပြောရင်ဒီဘက်ကတော့ sea water တွေ water တွေမှာ summer winter เนาะ winter not တဲ့တန်းလေးပေါ့ကျတို့ဒီစောင်းရာသီမှာပဲเนาะဒီ
นักขุดแต่งเครื่องดีเนี่ยเดี๋ยวนี้มาสร้างยาดีเนี่ยมียาดีเนี่ยบอกแล้วเชื่อว่าดีมาดีสร้างยาดีมากงเต็นเนี่ยส่วนดีพิจารณาเว้นด้าส่วนมากกว่ายาของกงเต็นยังไหมดีพอที่ยาตัดเต็นลงมียาเชื่อว่ากงเต็นไล่ลูกเสียงเต็มว่าแบบนี้ทำมาเลยเชื่อว่าดีกว่าเนี่ยทำมาเนาะที่พี่เนี่ยทำมาเดี๋ยวเอาเนี่ยทำไอ้ข้ามาเชื่อว่ากงเต็นเนี่ยข้ามาแล้ว ไปที่เว้นด้าส่วนสองอันนี้ส่วนกงเต็นน่าเราไม่กูไปยาวเนาะเต็มไหมอะเรามาชี้จูยาวลูกเสียงชี้จูมาส่วนที่แม่เนี่ยยืนมาบอกมาฟลัชว่าดาวยาวเดสลูกเสียงคนอันที่แม่มาไว้ที่ยาที่น้าอยู่ตัวเลยไม่ยืนจ่ายเราที่เชื่อว่ายืนจูสิกันมาที่นี่เอาที่ยาวเต็นน่าเอเสียงเนาะเป็นเลยได้ยาวลูกเสียงเป็นเลยได้มาเนื้อดีส่วนให้เนี่ยมาไล่อันที่เนี่ยที่เต็มกูเรียกเปลี่ยนปอดตัวเลยเนาะ เป็นเลยได้มาจ้ะแต่สิ่งนี้นะเนาะเป็นอันยาบีเนาะเต็มกูเรียดีที่เปียบอลามะเนาะเป็นเลยได้มาสิ่งเดียวมาตลอดที่เต็นอะไรส่วนชีจูยาลูกเชี่ยฮัลโหลที่จีอาเต็มยูตัวมาพี่เนาะแล้วตอนนี้อยู่ไอ้เราปรินซ์สุไลน์ก็คอยทารีอุมาถามว่าที่ที่ขันที่จะเยี่ยดแต่สิ่งนี้เป็นแต่ดาวไอ้เมื่อวันเมื่อจีโอเม่ที่เชื่อว่าลูว่า โซลิดใส่กันเนาะเชื่อคุณสามารถดีได้ดีกับเสียเลยมาเลยแก๊สที่ลิควิดโซลิดเนาะอันนี้อยู่ในแดนซีลี่ยากเลยเชื่อดีมาลูยาแดนซีเนี่ยลิควิดแดนซีเนี่ยไปดูมีอะไรแทนไหมตอนนี้เส้นอะไรบ้างลูยาแดนซีเนี่ยที่ว่าใจยี่ยาแดนซีเนี่ยส่วนไปดูมีอะไรแทนไหมเอเวอร์แดนซีออฟฮูแมนบอดี้ ดูได้เหรอเปล่าเนี่ยตีเตจีไอเอสเลตเตอร์ลัสต์วัตถุแดนซีเด็ดชีเอตีเตจีเนี่ยบางทีเด็ดเลยเนี่ยเด็ดเนาะถ้าจำไม่ลืมมาดูได้ยี่ว่ามาปอนี่อะบอกยี่ว่าไงเนาะเนี่ยลิเนี่ยเนาะชีเอตันซีอาดูเอตันซีเด็กคนนี้เนี่ยเนาะเกดีนี่แดนซีเนี่ยเป็นตัวได้ไหมอ่ะอีลีลาบิวายส์ก็ต้องดูเยอะแยะก็ตีนี่ยังไงแต่ส่วนใหญ่เจ้าก็เชื่อว่าเสียกันสาวเทียที่เชื่อกันเสียมีคนลีดบอกว่ามีที่มีพี่ก็ส่งแต่เมย์ที่มีคนลีอ
then always have your poly me. But do tell us aluminium that. These are the one, it's the statement, these are the one, correct or not, mala mala. Now the video, Shima, Samina Lisa TSA, Aleph Yoga V, aluminium, tap, Shiga Puvio, they did it, how day. I do it, Shia, Nien, aluminium, the lame, mala mala. How day, Nien. Pelulu lima le no, tore. Ayo cakap cia, cakap lir elu piola, wigu piola. Tapi lu ikut tu mg, lir elu piola. Ita so yang elah wigu piola ni bukan? Tu tu, jadi ni aku tanya ni mah tu cina no cia constance lor, cina mask buat cina me. Po lir elu piola mask po ni apa? Di ceru ah, dance dia elu piola me, so ini dance dia cakap, lu ikut tu panel le. MIV no MIV no mass taku de o sin na ma ho bu density ya ba ho ba sin na li ya le ho de du de o ba sin na li ya bo mass taku de ne sin na lo density ma mi ya ya ma mi ya no ai do du de o le yi ji ji ye ai do ti che ro wa go di shui dong li ya di lo aluminium ne lout tha de di lo pisi ti ti li de do po li chin li ma bo No, di lo aluminium tu sili dah do boleh je lima bo. Di lo aluminium dong ye, no. Aluminium dah kaya, dah ye dah do boleh ba mana. Ayo di ceru a, mest ku leh senza aluminium, no. Dua leh leh ni ni teh tu mewah senza ya mah pi deh, no. Ayo dance di lo biar lain masa volume yang nak kulang barau, tahu demi yo kongsi ni jawi. Tapi soalnya di cerewa pilih ini dah dome,
This statement is not correct. To be tired of Sajawa, Palo le, Mapi zong luba, not complete in it. Palo Mapi zong nale. Messrs. Ga, not the dratua, Pepo male, Miko de ale. To ye, 2 day, Ibo male, Miko de abo, no? At all, that's why now the meal deposit ale, yari, sweetrajao, Tansina patatario, the teacher Jaya Tavi lutimai, no? เนาะဒီနေ့တင်တာလေးနည်းနည်းများသားလေးဆိုတော့နောက်ပြီးတော့မှာပဲတန်းစီနဲ့ပတ်သက်တဲ့ဥပမာပုံစံလေးလေ့ကျင့်တဲ့ပုံစံလေးတွေ့တော့မယ်အဲ့တော့သာသမီးတို့နောက်တစ်ပိုင်းမှာရှင်းပုံစံလေးမတွေ့ခင်စာပြန်နှွေးအောင်မှာမေးအောင်မှာမလို့တန်းစီနဲ့ပတ်သက်တဲ့ formula တွေရှင်းနေတယ်ရအောင်လုပ်ထားရမယ်เนาะအဲ့တော့စာတင်တာလေးကိုတတိချာနားထောင်ပြီးတတိချာလိုက်လုပ်လို့အားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပိုင်းမှာပြန်တွေ့ကြမယ်ပုံစံလေးတူတူတွေ့ကြမယ်ဘိုင်ဘိုင်